Minglawa, General Grade 11 English Theotique, Unit 3, Memory, Manya Town Jiao, or D Tama General Pario Tiamleso, Reading. Reading about memory, Manya Town Pachim, Tario Piome, Natakua vocabulary, phrasal verbs, Kriya ready town Jiame. Grammar, gerund and infinitive with two. Gerund infinitive with twoဒီအကြောင်းလေးတွေကိုကြည့်ရမယ်။နောက်တစ်ခုက listening and speaking မှာဆိုရင်တော့ listening to childhood events ကလေးဘဝကဖြစ်ရတဲ့အကြောင်းဒါလေးတွေကိုနားထောင်ရမယ်။နောက်တစ်ခုက writing မှာတော့ writing a past event အတိတ်ဖြစ်ရကိုရေးသားခြင်းဒါလေးတွေကိုကြည့်ရ။ 3A reading pre-reading စာလေးကိုမဖတ်ခင်မှာဒါအကျိုးဖြေရမယ့်မေးခွန်းလေးတွေပေါ့။ The first question is, do you still remember any poems you learned from the previous grades? Name them. ရခင်အတန်းနေမှာတော့ကတင်လေ့လာခဲ့တဲ့နော်ကြပြတွေကိုတင်မှတ်မိနေတော့မယ်လားတဲ့သူတို့ရဲ့နာမည်လေးတွေကိုပြောပြပါအရင်တန်းနေမှာကိုတင်ခဲ့တဲ့သင်ခန်းစာလေးတွေကိုပြန်ကြည့်လိုက်ပါပြန်ပြီးတော့စဉ်းစားကြည့်လိုက်ပါကြပြတွေဆိုရင်ဘာတွေတင်ခဲ့ရရှိဥပမာဇီကွက်ကြီးအကြောင်းဆိုရင် The Owl တို့နော်မိုးအကြောင်းဆိုရင် How beautiful is the rain တို့စတဲ့ကြပြတွေကိုတင်ခဲ့ရတယ်မလားဒီနာမည်လေးတွေပြောပြပေါ့Now, number 2, are you good at remembering the names and faces of the people you have met? တင်တွေ့ဆုံမှုတဲ့လူတွေရဲ့အဲ့ဒီနာမည်တွေနဲ့မျက်နှာတွေကိုမှတ်မိတဲ့နေရာမှာတင်ကတော်သလားတဲ့နာမည်တစ်ခုကြားလိုက်တဲ့အခါမှာကိုကအလွယ်တကူမှတ်မိတတ်သလားမျက်နှာတစ်ခုကိုမြင်တဲ့အခါမှာအလွယ်တကူမှတ်မိတတ်သလားဒီလိုမျိုးကိုတော်သလားပေါ့ Now, number 3, do you still remember the family holiday trip you went as a young child? ကလေးဘဝတုန်းကတင်သွားခဲ့တဲ့မိသားစုအားလည်းရဲ့ခီးကိုတင်ကမှတ်မိနေတော့မယ်လား Okay, the last one. What did you remember from the lesson you learned yesterday? မနေ့တုန်းကတင်လေ့လာခဲ့တဲ့သင်ခန်းစာကနေပြီးတော့ဘာကိုမှတ်မိနေတော့လဲဒါလေးတွေဖြည့်ကြည့်ပါနော် Read the passage စာပိုက်ကိုဖတ်ပါ The word memory has three non-technical meanings. မှတ်ဉာဏ်ဆိုတဲ့စကားလုံးမှာပညာရဲ့ဆိုင်ရာမဟုတ်တဲ့အဓိပ္ပာယ်၃ခုရှိတယ် Three non-technical meanings ရှိတယ်ပထမတစ်ခုက something that you remember. For example, a name, a number, a color or a taste. ကျွန်တော်တို့မှတ်မိတဲ့တစုံတရာပေါ့ဘာလဲဆိုတော့နာမည်တို့ကိန်းဂဏန်းတို့အယောင်တို့ဒါမှမဟုတ်အရသာတို့ဒါမျိုးတွေနောက်တစ်ခုက the ability to remember or recall something as in yes I remember that poem ဟုတ်ကဲ့ဒီကြပြကိုကျွန်တော်မှတ်မိတယ်နော်အဲ့လိုမျိုးတစ်ခုခုကိုမှတ်မိတဲ့စွမ်းရည်the ability to remember or recall something ဒါလေးတစ်ခုရှိမယ်recall ဆိုတာက remember နဲ့အဓိပ္ပာယ်အတူတူပါပဲ because recall means to remember something တစ်ခုခုကိုမှတ်မိတယ်လို့ပြောတဲ့အခါမှာ recall သုံးလို့ရ Number 3 the period of time that somebody is able to remember events as a frightful storm in recent memory the period of time ဆိုတာအချိန်ကာလအပိုင်းအခြားဘလို့အချိန်ကာလအပိုင်းအခြားလဲဆိုတော့ that somebody is able to remember events အဲ့တော့တစုံတစ်ယောက်ကဖြစ်ရတွေကိုမှတ်မိနိုင်တဲ့အချိန်ကာလအပိုင်းအခြားပေါ့ as in a frightful storm in recent memory မကြသေးမီမှတ်ဉာဏ်ထဲမှာကြောက်မက်ဖွယ်မုန်တိုင်းဆိုတာမျိုးပေါ့နော်အဲ့လိုမျိုးတစုံတစ်ယောက်ကမှတ်မိဒီဖြစ်ရတွေကိုမှတ်မိနိုင်တဲ့အချိန်ကာလဒါတွေဖြစ်ပါတယ် Technically all books on psychology would say that there are three kinds of memory Technically ဆိုတာပညာရဲ့ဆန်ဆန်ဆိုရင် all books on psychology စိတ်ပညာဆိုင်ရာစာအုပ်တွေအားလုံးက would say ပြောလိမ့်မယ်ဘာပြောမလဲဆိုတော့ that there are three kinds of memory မှတ်ဉာဏ်၃မျိုးရှိရလို့ပြောကြမယ်အဲ့ဒါတွေကဘာလဲဆိုတော့ episodic memory ဖြစ်စဉ်ပုံစံမှတ်ဉာဏ် semantic memory ဝေါဟာရဆိုင်ရာမှတ်ဉာဏ်နဲ့ and procedural memory လုပ်ပုံလုပ်နည်းဆိုင်ရာမှတ်ဉာဏ်ဆိုပြီးတော့ရှိတယ်ဒါက technically ပြောတဲ့ဥစ္စာပေါ့အဲ့ထက်မှာ episodic memory အကြောင်းစပြောမယ်ဒါဖြစ်စဉ်ပုံစံမှတ်ဉာဏ် episodic memory ဆိုတာဘာလဲ This is our memory of events situations and places of our past ဒါတွေကကျွန်တော်တို့ရဲ့အတိတ်ကာလကဖြစ်ရတွေအခြေအနေတွေနဲ့နေရာတွေအကြောင်းမှတ်ဉာဏ်ဖြစ်ပါတယ်ဒါက episodic memory ပေါ့ For instance when we are asked about our first day at school we think back and try to recall how old we were, who took us to school, and what the name of the school was, whether we cried silently or aloud, etc. For instance, ဥပမာအားဖြင့် when we are asked about our first day at school, ဒီကျွန်ုပ်တို့ကိုကျောင်းတက်တဲ့အဲ့ဒီပထမဦးဆုံးနေ့အကြောင်းကိုမိမယ်ဆိုရင်
we think back and trying to recall ကျွန်တော်တို့ကပြန်စဉ်းစားပြီးတော့မှတ်မိအောင်ကြိုးစားရဘာတွေကိုလဲဆိုတော့ how old we were ကျွန်တော်တို့အသက်ကဘယ်လောက်ဖြစ်ခဲ့တယ် who took us to school ဘယ်သူကကျွန်တော်တို့ကိုကျောင်းပို့ခဲ့တယ် what the name of the school was ကျောင်းရဲ့နာမည်ကဘာဖြစ်တယ် whether we cried silently or aloud etc ကျွန်တော်တို့ကအတန်တိတ်ငိုခဲ့သလားဒါမှမဟုတ်အတန်ထွက်ငိုခဲ့သလားစတာတွေကိုပြန်စဉ်းစားပြီးတော့မှတ်မိအောင်ကြိုးစားရပါတယ် Similarly, when wishing to talk about a memorable family vacation, we draw upon our episodic memory to recall as much as possible all the details of that vacation. Similarly, when wishing to talk about a memorable family vacation, အဲ့ဒီမမေ့နိုင်စရာကောင်းတဲ့မိသားစုအားလည်းရဲ့အကြောင်းကိုပြောချင်တဲ့အခါမှာ we draw upon our episodic memory ကျွန်တော်တို့ရဲ့ဖြစ်စဉ်ပုံစံမှတ်ဉာဏ်ပေါ့ episodic memory ကိုသုံးရပါတယ်ဘာလို့ကိုအတွက်လဲဆိုတော့ to recall as much as possible all the details of that vacation အဲ့ဒီအားလည်းရဲ့အသေးစိတ်အချက်ဒီအကြောင်းကိုပေါ့နော်အားတွေအားလုံးကိုတက်နိုင်သမျှများမှတ်မိစေဖို့အတွက်အဲ့ဒီ episodic memory ကိုသုံးရပါဒါဆို memorable ဆိုတာက worth remembering or easy to remember especially because of being special or unusual အဲ့တော့အထူးထွေဖြစ်တာထူးခြားတာဒါတွေကြောင့်မလို့တခုခုကိုမှတ်မိထိုက်တယ်သို့မဟုတ်မှတ်မိဖို့လွယ်တယ်ဆိုတာ memorable လို့ပြောတယ် draw upon means to use a sublime or something that is available to you ကိုအတွက်ရရှိနိုင်တဲ့တခုခုထောက်ပံ့ပေးထားတဲ့ဥစ္စာကိုသုံးတယ်ဆိုတာ draw upon လို့ပြောပါတယ်မြန်မာလိုဆိုတော့သုံးတယ်ပေါ့ Semantic memory ဝေါဟာရဆိုင်ရာမှတ်ဉာဏ် This memory refers to all our knowledge of the world around us refers to ဆိုတာရည်ညွှန်းတာပေါ့ This memory refers to all our knowledge of the world around us ဒီမှတ်ဉာဏ်ကကျွန်တော်တို့ရဲ့ဝန်းကျင်ကကမ္ဘာလောကအကြောင်းเนาะကျွန်တော်တို့ရဲ့ဘ ഹു တုတတွေအားလုံးပေါ့ all our knowledge ကိုရည်ညွှန်းပါတယ် For instance we know that cats and dogs are four-legged animals but at the same time we know that they are not the same For instance ဥပမာအားဖြင့် we know ကျွန်တော်တို့သိဘာသိတယ်လဲဆိုတော့ that cats and dogs are four-legged animals ဒီကြောင်နဲ့ခွေးပေါ့နော်ခွေးနဲ့ကြောင်နဲ့ခွေးကြိုက်တယ်လို့ပြောပါအဲ့ဒါတွေကခြေလေးချောင်းရှိတဲ့သတ္တဝါတွေဖြစ်တယ် but at the same time တစ်ချိန်တည်းမှာ we know that they are not the same သူတို့ကအတူတူမဟုတ်ဘူးဆိုတာကိုလည်းသိကြအဲ့တော့ခွေးနဲ့ကြောင်ဆိုရင်ဗါလဲခွေးရဲ့ခြေဘယ်နှချောင်းရှိလဲ၄ချောင်းကြောင်ခြေဘယ်နှချောင်းရှိလဲ၄ချောင်းသူတို့သိဒါနဲ့ခြေလေးချောင်းရှိတာချင်းတူတယ်ဆိုပြီးတော့ခွေးနဲ့ကြောင်အတူတူပဲလားဆိုတော့လည်းအတူတူမဟုတ်ဘူးအဲ့လိုဥစ္စာမျိုးသိကြ In the same way we know that milk coffee and tea are liquid but one is different from the other two In the same way ဆိုတာဒီနည်းအတိုင်းပဲ we know that milk coffee and tea are liquid အဲ့တော့ no တို့ coffee တို့လက်ဖက်ရည်တို့ဒါတွေကအရည်တွေဖြစ်တယ် but one is different from the other two ဒါပေမဲ့တစ်ခုကတခြားနှစ်ခုနဲ့ကွာခြားတယ်ဆိုတော့ကျွန်တော်တို့သိဥပမာနွားနို့နဲ့ coffee တို့လက်ဖက်ရည်တို့နဲ့တူသလားဆိုတော့မတူအဲ့လိုပဲ coffee နဲ့နွားနို့တို့လက်ဖက်ရည်တို့နဲ့တူသလားဆိုတော့လည်းမတူဘူးเนาะအရည်တွေကြီးပဲဖြစ်ပေမဲ့အဲ့ဒါတွေကကွာခြားတယ်ဆိုတော့လည်းကျွန်တော်တို့သိကြပါတယ် We also know that fire is hot and ice is cold မီးကပူပြီးတော့ရေခဲကအေးတယ်ဆိုတာကိုလည်းကျွန်တော်တို့သိကြ Then we are taught and we learn that 2 times 2 is 4 5 minus 3 leaves 2 The whole molecular formula for water is H2O The chemical formula for the common salt is NaCl and many more. Then ဒါအပြင်เนาะ then ထို့ပြင်ဒါအပြင်လို့အဓိပ္ပာယ်ရတယ် We are taught ကျွန်တော်တို့ကသင်ကြားခံရ and we learn ကျွန်တော်တို့သင်ယူကြရဘာလဲဆိုတော့ that 2 times 2 is 4နှစ်နဲ့မြောက်ရင်4ရ5 minus 3 leaves 2 5တွေက3နှုတ်မယ်ဆိုရင်2ကျန်တယ်The whole molecular formula for water is H2O ရေအတွက်ပေါ့နော် molecule ဆိုင်ရာဒီဓာတုပုံသဏ္ဍာန် molecular formula ဆိုရင် H2O ဖြစ်တယ် The chemical formula for the common salt is NaCl အိမ်သုံးစားအတွက်ဓာတုပုံသဏ္ဍာန်က NaCl ဖြစ်တယ် and many more နောက်ထပ်အများကြီးကိုကျွန်တော်တို့ကသင်ယူကြရတယ်သင်ကြားခံကြရပါတယ်ဒီကprocedural memory အကြောင်းကြည့်မယ် This memory helps us perform skills such as riding a bicycle or driving a car.
playing the guitar or the piano, playing tennis, badminton, golf, soccer, etc., and baking a cake or arranging flowers. This memory helps us perform skills. ဒီမှတ်ဉာဏ်ကကျွန်တော်တို့ကိုစွမ်းရည်တွေကိုလှုပ်ဆောင်နိုင်ဖို့အတွက်ကူညီပေးတယ်။ဘာစွမ်းရည်လဲဆို such as riding a bicycle or driving a car. စပိန်စီယာတို့ကားမောင်းတာတို့ဒါမျိုးတွေနောက်တစ်ခါ playing the guitar or the piano ဂီတာတို့စနေရတို့ဒါတွေတီးတာတွေ playing tennis, badminton, golf, soccer, etc. tennis တို့ကြက်တောင်တို့ဂေါက်သီးတို့เนาะဘောလုံးတို့စတာတွေကိုကစားတာတွေ and baking a cake or arranging flowers ကိန်းမုံဖုတ်တာတွေပန်းအလှပြင်တာတွေအဲ့ဒါမျိုးတွေပေါ့เนาะဒီလိုစွမ်းရည်တွေကိုလှုပ်ဆောင်နိုင်ဖို့အတွက်ကူညီပေးပါတယ်ဒါ procedural memory အကြောင်းပြောနေတယ် In most cases we just do not forget as we tend to in episodic or semantic memory. In most cases အခြေအနေတွေအများစုမှာ we just do not forget ကျွန်တော်တို့ကမေ့သွားတတ်တာတွေမရှိဒီ procedural memory ကိုသုံးပြီးတော့လုပ်တဲ့ဆိုရင်စီတာတို့ကားမောင်းတာတို့ဂီတာတီးတာတို့စတာတွေကမေ့သွားတာမျိုးတွေမရှိဒါနဲ့ episodic or semantic memory ကိုသုံးပြီးတော့လုပ်တဲ့ဥစ္စာမျိုးတွေဆိုမေ့သွားတာရှိတတ်တယ်ဒါကြောင့်မလို့ဒီမှာတော့သူကပြောထားတယ် in most cases အခြေအနေတွေအများစုမှာ we just do not forget as we tend to in episodic or semantic memory ကျွန်တော်တို့ကဖြစ်စဉ်ပုံစံမှတ်ဉာဏ်နဲ့ဝေါဟာရဆိုင်ရာမှတ်ဉာဏ်တွေမှာဖြစ်လေရှိတယ်လို့မျိုးမိသွားတတ်တာတွေမရှိပါဘူး At most our ability to perform these skills decline as we advance in years and maybe one day we just do not have the strength to perform at all At most အများဆုံးအနေနဲ့ our ability to perform these skills declineဒီစွမ်းရည်တွေကိုလှုပ်ဆောင်နိုင်တဲ့ကျွန်တော်တို့ရဲ့စွမ်းရည်ပေါ့အဲ့ဒါက decline ဆိုတာကျဆင်းလာဘယ်အခါမှာလဲ as we advance in years ကျွန်တော်တို့ကနှစ်တွေတိုးလာတာနဲ့အမျှအဲ့တော့အသက်တွေတိုးလာမယ်နှစ်တွေတိုးလာမယ်အဲ့လိုမျိုးဖြစ်တာနဲ့အမျှအဲ့ဒီစောစောက procedural memory နဲ့သုံးပြီးတော့လုပ်ရတဲ့အလုပ်မျိုးတွေပေါ့အဲ့ဒါတွေကိုလုပ်နိုင်တဲ့စွမ်းရည်တွေကျဆင်းလာတယ် and maybe one day ဖြစ်နိုင်တာတော့တနေ့မှာ we just do not have the strength to perform at all ကျွန်တော်တို့ကလှုပ်ဆောင်နိုင်တဲ့ခွန်အားတွေလုံးဝမရှိတော့တာဖြစ်နိုင်ပါတယ် at all ဆိုတာလုံးဝလို့အဓိပ္ပာယ်ရတယ်အငြင်းဝဲကြတွေမှာသုံးလို့ရှိတယ် Books on psychology also point out that there are short-term memory and long-term memory. Books on psychology စိတ်ပညာဆိုင်ရာစာအုပ်တွေက also point out ထောက်ပြကြတယ်နော်ဘာထောက်ပြကြလဲဆိုတော့ that there are short-term memory and long-term memory ရည်တိုမှတ်ဉာဏ်နဲ့ရည်ရှိမှတ်ဉာဏ်ရှိတယ်ဆိုတာကိုလည်းထောက်ပြကြတယ် For instance, when we are following a lecture, we store the incoming information in our short-term memory as we jot down notes as fast as we can. For instance, ဥပမာအားဖြင့် when we are following a lecture, ကျွန်တော်တို့ကဟောပြောပို့ချတာကိုလိုက်နာမှတ်သားနေစဉ်မှာ lecture လိုက်နေစဉ်မှာပေါ့ we store the incoming information in our short-term memory. ကျွန်တော်တို့ကအဲ့ဒီဝင်လာတဲ့အချက်လက်တွေကိုကျွန်တော်တို့ရဲ့ရည်တူမှတ်ဉာဏ်ထဲမှာတူလောင်လိုက်တယ်။ဘယ်အချိန်မှလဲဆိုတော့ as we jot down notes နောက်တော့မှတ်စုတွေကိုမြန်ချရေးနေစဉ်မှာ as fast as we can ဆိုတာကျွန်တော်တို့မြန်နိုင်သမျှမြန်ပေါ့နော်မှတ်စုတွေကိုအဲ့လိုမျိုးချရေးနေစဉ်မှာပဲဝင်လာတဲ့အချက်လက်တွေကိုကျွန်တော်တို့ရဲ့ရည်တူမှတ်ဉာဏ်ထဲမှာတူလောင်ထားလိုက်တယ် Then when we can find time later we go over our notes link up the points and memorize them to store the information in our long-term memory then ဆိုအဲ့နာမှာwhen we can find time later ကျွန်တော်တို့နောက်တော့အချိန်ရလာတဲ့အခါမှာအခုကတော့အချိန်မရသေးဘူးဒီ lecture live နေတဲ့အတွက်ကြောင့်မလို့เนาะ lecture live နေတဲ့အတွက်ကြောင့်မလို့ဝင်လာတဲ့ဥစ္စာတွေကိုမြန်မှတ်စုတွေရေးပြီးမှတ်နေကြရတယ်လေအဲ့ခါကျတော့ short term memory ထဲမှာပဲမှတ်ထားတာနောက်အချိန်ရလာတဲ့အခါကျလည်းကြောင့် we go over our notes ကျွန်တော်တို့ရဲ့မှတ်စုတွေကိုဂရုတစိုက်လေ့လာတယ်အဲ့တော့ go over means to study something carefully especially by repeating itတခုကိုထပ်တလေးလေးပြောပြီးတော့เนาะဂရုတစိုက်လေ့လာတာမျိုးကို go over လုပ်တယ်လို့ခေါ်ပါတယ်မှတ်စုတွေကိုဂရုတစိုက်လေ့လာမယ် link up the points အချက်တွေကိုချိတ်ဆက်မယ် and memorize them to store the information in our long-term memory ပြီးတော့ကျွန်တော်တို့ရဲ့ဒီရည်ရှိမှတ်ဉာဏ်ထဲမှာတူလောင်ထားဖို့အတွက်အဲ့ဒီဥစ္စာတွေကိုအလွတ်ကြက်မှတ်ရပါ The diagram below should help you understand better the notions of short-term memory and long-term memory. The end လုံးဝပို့နေ
the diagram below ဆိုရင်အောက်ကပုံက should have you understand သင်ကိုနားလည်အောင်ကူညီပေးသင့်ပါတယ်ဘာကိုနားလည်အောင်လဲဆိုတော့ should have you understand better ဆိုသင်ကိုပို့ပြီးတော့ကောင်းကောင်းနားလည်အောင်ကူညီပေးသင့်ပါတယ်ဘာကိုလဲဆိုတော့ the notions of short term memory and long term memory ရေတိုမှတ်ဉာဏ်နဲ့ရေရှည်မှတ်ဉာဏ်တွေရဲ့အကြောင်းအယူအဆတွေကိုပို့ပြီးတော့ကောင်းကောင်းနားလည်အောင်သင်ကိုကူညီပေးပါလိမ့်မယ်အဲ့ဒီမှာ notion ဆိုတာက an idea a belief or an understanding of something အယူအဆတွေယုံကြည်ချက်တွေဒါမှမဟုတ်တစ်ခုခုကိုနားလည်တဲ့ဥစ္စာမျိုးကို notion လို့ခေါ်ပါတယ်။ diagram လေးကိုကြည့်ကြည့်အောင်။ information အချက်လက်တွေဝင်လာမယ်။ကိုယ့်ရဲ့ sensory memory ပေါ့အာရုံခံစားမှုနဲ့ဆိုင်တဲ့မှတ်ဉာဏ် sensory memory ထဲမှာမှတ်လိုက်မယ် sensory memory ဆိုတာနားမလည်မှာဆိုတော့ fleeting ဆိုတာတည်ငါပေါ့ခဏပေါ့အဲ့တော့ snapshots of sights and sounds အဲ့တော့ဒီမြင်တဲ့ဥစ္စာတွေအသံတွေပေါ့နော်အဲ့ဓာတွေကိုသူကနေပြီးတော့ဟိုဘယ်လိုပြောမလဲတည်ငါမှတ်လိုက်တဲ့ပုံစံမျိုးပေါ့အဲ့တော့တည်ငါဖြတ်ခနဲ့မှတ်လိုက်တဲ့ပုံစံမျိုးကိုဒါ sensory memory တွေမှာမှတ်လိုက်မယ်အဲ့တော့ information တွေဝင်လာပြီး sensory memory တွေကိုရောက်လာတယ်ပြီးလည်းပြီးတော့အဲ့ဥစ္စာကိုကိုယ်ကဘာလုပ်မလဲဆိုတော့ attention အာရုံစိုက်ပြီးလိုက်ဒါဆိုရင် working memory ဖြစ်လာမယ်အလုပ်လုပ်တဲ့ memory ဖြစ်လာမယ်တနည်းပြောမယ်ဆိုတော့ short term memory ပေါ့short term memory ဆိုတာဘာလို့ဆိုလိုရလဲဆိုတော့ temporary storage and processing of information temporary ဆိုတာယာယီเนาะ temporary storage ဆိုရင်ယာယီအားဖြင့်တူလောင်လိုက်မယ်ပြီးတော့ processing of information ပြီးတော့အဲ့ဒီအချက်လက်ကလေးတွေကိုဒါဆောင်ရွက်လိုက်မယ်ဒီလိုလုပ်တဲ့ဥစ္စာကဒါ short term memory ပေါ့ပြီးလည်းပြီးတော့သူ့ကို encoding လုပ်မယ်เนาะ encoding လုပ်မယ်အဲ့တော့ encode လုပ်တယ်ဆိုတာကတခုခုကိုဒီမှတ်သားလိုက်တယ်ပဲပြောရမှာပေါ့နော်သူကစာဝတ်နဲ့ရေးရလို့ပြောတဲ့ encode ဆိုတာကဒါဆိုရင်ကိုယ်အုံနောက်ထဲမှာမှတ်ထားလိုက်မယ်ပေါ့ဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ long term memory အနေနဲ့ရသွားမယ်long term and permanent storage of information အချက်လက်တွေကိုရေရှည်ပြီးတော့အမြဲတမ်းဖြစ်အောင်လို့သိသိထားတဲ့ဥစ္စာမျိုးကဒါ long term memory တွေရောက်သွားပြီပေါ့ပြီးတော့မှကိုလိုတဲ့အခါမှာ retrieval ပေါ့ပြန်သုံးမယ်ဒီပုံလေးကြည့်လိုက်မယ်ဆိုရင် short term memory နဲ့ long term memory အကြောင်းနားလည်နိုင်မယ်ဒီမှာနော်အဲ့ information တစ်ခုရောက်လာမယ်ဒါတွေကိုမြင်လိုက်ကြားလိုက်တဲ့အခါမှာကိုကအာရုံစိုက်လိုက်မယ်ဒါဆိုရင် information sensory memory attention ဒါရသွားပြီအာရုံစိုက်လိုက်တဲ့အခါမျိုးကြလည်းကြောက်သူ့ကိုမြန်မြန်လေးမှတ်ထားပြီးအဲ့အချက်လက်ကလေးတွေကိုဆောင်ရွက်လိုက်မယ်ပြီးလည်းပြီးတော့ဒါတွေကိုကိုယ်အုံနောက်ထဲမှာမှတ်သားထားလိုက်မယ်ရည်ရှိမှတ်ဉာဏ်တွေရောက်သွားမယ်လိုတဲ့အချိန်ပြန်ထုတ်မယ်ဒါပဲFrom what has been presented so far it should be quite plain to us that our memory is just like the database of a computer where a large amount of information on a large variety of subjects is stored and used as and when necessary. From what has been presented so far, အခုထိတင်ပြပြီးတာတွေကနေပြီးတော့အဲ့တော့ so far means until now ခုထိလို့အဓိပ္ပာယ်ရပါတယ်so far အဓိပ္ပာယ်เนาะအဲ့တော့အခုထိတင်ပြပြီးခဲ့တာတွေကနေပြီးတော့ it should be quite plain to us ဒါကျွန်တော်တို့ကအတော်ရှင်းနေပါတယ်အတော်ပေါ်လွင်တဲ့မှာဘာအချက်လဲဆိုတော့ that our memory is just like the database of a computer ကျွန်တော်တို့ရဲ့မှတ်ဉာဏ်ကကွန်ပျူတာတစ်လုံးရဲ့ database နဲ့တူတယ် database ဆိုတာဘာလို့တာလဲ where a large amount of information on a large variety of subjects stored and used ဒီအကြောင်းအရာမျိုးစုံကเนาะအချက်လက်ပမာဏတွေအများကြီးကိုတူလောင်ထားပြီးတော့အသုံးပြုတာပေါ့နော်အဲ့ used as and when necessary ဆိုလိုအပ်တဲ့အခါမှာသုံးပြုတဲ့ဥစ္စာအဲ့လိုမျိုး database နဲ့တူတယ်ဆိုတော့ကျွန်တော်တို့ကသိနိုင်တယ်အဲ့တော့မှတ်ဉာဏ်နဲ့ဘာနဲ့ကိုနှိုင်းယှဉ်ထားတယ်လဲဆို database နဲ့ကိုနှိုင်းယှဉ်ထားတယ် database ဆိုရင်တော့သူကအကြောင်းအရာပေါင်းစုံကအချက်တွေအများကြီးကိုတူလောင်ထားတယ်လိုအပ်ချိန်မှာပြင်ပြီးတော့အသုံးပြုအဲ့လိုပဲဒါမှတ်ဉာဏ်ဆိုတာလေဒီသဘောပဲပေါ့ကိုကအချက်တွေအများကြီးကိုမှတ်ထားမယ် short term memory ထဲမှာမှတ်ထားမယ် long term memory ထဲမှာမှတ်ထားမယ်ကိုလိုတဲ့အချိန်ကျရင်ပြန်သုံးမယ်ဒီလိုမျိုးလေးတွေရှိ Without a database the computer is useless database မရှိဘူးဆိုရင် computer အလကားပါပဲ Similarly without memory we would be utterly helpless and useless အလားတူပဲမှတ်ဉာဏ်မရှိဘူးဆိုရင်ကျွန်တော်တို့ကလုံးဝအကူအညီမဲ့ပြီးတော့အသုံးမဝင်ဖြစ်ပါလိမ့်မယ် utterly ဆိုတာလုံးဝပေါ့နော်အကူအညီမဲ့ပြီးတော့အသုံးဝင်ဖြစ်ပါလိမ့်မယ် Just imagine how frustrated and upset we get
when we cannot remember where we have put our car keys. ကျွန်တော်တို့ရဲ့ကားတော့ဘယ်နားမှာထားသလဲဆိုတာကိုမမှတ်မိဘူးဆိုရင်ဘယ်လောက်တောင်အစင်မပြေဖြစ်လိုက်မလဲဘယ်လောက်တောင်စိတ်မချမ်းသာစရာဖြစ်လိုက်မလဲဆိုတော့စိတ်ကူးကြည့်လိုက်ပါတဲ့ frustrated means feeling annoyed and impatient တခုခုကိုစိတ်အနှောက်အယှက်ဖြစ်တာစိတ်မရှိဖြစ်တာပေါ့နော်အဲ့တော့အစင်မပြေဖြစ်နေရမျိုးဒါ frustrated လို့ပြောပါတယ်ဘာလို့လဲဆိုတော့ because you cannot do or achieve what you want ကိုလိုချင်တဲ့ဥစ္စာကိုမလုပ်နိုင်တာတော့ဒါမှမဟုတ်မရနိုင်တာတော့ဒါမျိုးတွေကြောင့်မလို့ကိုကစိတ်အနှောက်အယှက်ဖြစ်နေတယ်ဒါမှမဟုတ်စိတ်မရှိဖြစ်နေရဆိုတော့ဒါကို frustrated လို့ပြောပါတယ် Put yourself in the place of a student taking an examination and imagine he cannot recall a thing he has studied. Put yourself in the place of a student taking an examination. သင်ကိုယ်သင်စာမေးပွဲဖြေနေတဲ့ကျောင်းသားနေရာမှာထားပြီးတော့ and imagine စိတ်ကူးကြည့်လိုက်ပါဘာလို့လဲဆိုတော့ he cannot recall a thing he has studied. သူလေ့လာထားတဲ့အရာတွေကိုတစ်ခုမှမမှတ်မိတော့လို့စိတ်ကူးကြည့်လိုက်ပါ You will then be able to understand how helpless he would feel. သူကဘလောက်တောင်အကူအညီမဲ့ဖြစ်နေတယ်ဆိုတော့အဲ့ဒီအခါမှာသင်နားလည်နိုင်ပါလိမ့်မယ် There is another role that memory plays in our lives. ကျွန်တော်တို့ရဲ့ဘဝမှာမှတ်ဉာဏ်ကပါဝင်နေတဲ့တခြားအခန်းကဏ္ဍရှိပါသေးတယ် Very often we take a stroll down memory lane, figuratively speaking, and go through various emotional states. Very often ဆိုတာမကြာခဏဆိုသလိုပေါ့ we take a stroll down memories lane ကျွန်တော်တို့ကမှတ်ဉာဏ်လမ်းလေးမှာအေးအေးလူလူလမ်းလျှောက်တာဒါကတော့ figuratively speaking တင်စားပြီးပြောတာပေါ့နော်အဲ့တော့မှတ်ဉာဏ်လမ်းလေးမှာအေးအေးလူလူလမ်းလျှောက်ပြီးတော့ through various emotional states စိတ်ခံစားမှုဆိုင်ရာအခြေအနေအမျိုးမျိုးကိုဖြတ်သန်းသွားကြပါတယ် Sometimes we smile when we remember something pleasant or frown when we recall something unpleasant. တခါတရံမှာနှစ်လိုပွဲဟာတစ်ခုခုကိုမှတ်မိတဲ့အခါမှာကျွန်တော်တို့ကဘာလုပ်ကြလဲဆိုရင်ပြုံးကြပြီးတော့နှစ်လိုပွဲမကောင်းတာတစ်ခုခုကိုအမှတ်ရမိတဲ့အခါမျိုးကျတော့လေမျက်မှောင်ကျကြတယ် Thus, depending on what we happen to remember, our memories may be sweet or bitter. Thus ဆိုတာဒါကြောင့်မလို့depending on ဆိုတာမူတည်ပြီးတော့ဗောနော် depending on what we happen to remember ကျွန်တော်တို့မှတ်မိတဲ့အပေါ်မှာမူတည်ပြီးတော့ our memories may be sweet or bitter ကျွန်တော်တို့ရဲ့မှတ်ဉာဏ်တွေကချိုးမြိုးတာတွေဒါမှမဟုတ်ခါတိတာတွေဖြစ်နိုင်ပါတယ် Okay လေ့ကျင့်ခန်းလေးလုပ်ကြည့်အောင် comprehension လေးကြည့်မယ် In pairs find the bold-faced words in the passage that are similar in meaning to the following နှစ်ယောက်တွဲပြီးတော့အောက်ပါတို့နဲ့အတိတ်ပဲစင်တူတဲ့နော်စာပေထဲကစလုံးအနက်နဲ့ရေးထားတဲ့စကားလုံးလေးကိုရှာပါတဲ့ There are two extra bold-faced words in the text အဲ့ဒီစာသားထဲမှာစလုံးအနက်နဲ့ရေးထားတဲ့စကားလုံးတွေအပူနှစ်ခုရှိပါဒါလေးတွေပြန်ကြည့်အောင်နော်အဲ့တော့သူပထမပေးထားတဲ့ဥစ္စာ unforgettable မမေ့နိုင်တော့နော်အမှတ်ရစရာကောင်းတော့ဒီလိုမျိုးလေးပြောထားတာလေဒါဆိုရင် unforgettable နဲ့ဘာနဲ့အတိတ်ပဲတူမလို့ bold-faced words ပြန်ကြည့်လိုက်မယ်ဆိုရင်စာမျက်နှာ23ကစာကြောင်းရေး30မှာ line number 10မှာ you will find the word memorable so unforgettable means memorableဒါလေးတွေ့မယ်နော် memorable number 2 learning something so that you will remember it exactly တခုခုကိုအတိအကျမှတ်မိအောင်လို့လေ့လာတဲ့ဥစ္စာဘာလုပ်တာလဲအလွတ်ချက်မှတ်တာပေါ့နော် memorize လုပ်တာပေါ့အဲ့တော့ bold-faced words တွေပြန်ကြည့်ပါအောင်စာပေထဲမှာဘယ်နေရာမှာတော့တွေ့မလဲသွားကြည့်တဲ့အခါမှာ line number 26မှာ memorize ဆိုတဲ့စကားလုံးလေးတော့တွေ့မယ် so the answer for number B is memorize Number 3 easy to understand နားလည်ဖို့လွယ်ကူတာပေါ့ဒါဆိုရင်ပေါ်လွင်တာထင်ရှားတာရှင်းလင်းတာဒါနားလည်ဖို့လွယ်တာဖြစ်မှာပေါ့ဒါကြောင့်မလို့သူ့အတွက်စလုံးကြီးပြန်ကြည့်လိုက်မယ်ဆိုရင် you will find the word in line number 29 29မှာတွေ့ပါလိမ့်မယ် play Number 4 a collection of pieces of information stored in a computer systemအဲ့တော့ computer စနစ်ထဲမှာတူလောင်ထားတဲ့အဲ့ဒီအချက်အလက်တွေရဲ့အစုအဝေးကိုဘာလို့ခေါ်
You will find the answer in line number 13. 30. 30 မှာတွေ့မယ်နော်အဲ့ဒါဘာလဲဆိုတော့ database. Number 5. Feeling annoyed and impatient. စိတ်အနှောက်အယှက်ဖြစ်တာစိတ်မရှိဖြစ်တာဒါမျိုးကိုဘာလို့ခေါ် frustrated ပေါ့ So the answer for number E is frustrated. Number 6. Having a strong feeling ပြင်းပြတဲ့စိတ်ခံစားချက်ရှိတယ်ဆိုတာစိတ်ခံစားမှုနဲ့ဆိုင်တာပေါ့အင်္ဂလိပ်လိုဆိုတော့ဘာဖြစ်ရမလဲ emotional. Okay, let's check the answers. 1. Memorable. 2. Memorize. 3. Play. 4. Database. 5. Frustrated. And 6. Emotional. ဒါလေးရမယ်နော် Exercise video လုပ်ကြည့်အောင်သူကဘာခိုင်းတာလဲဆိုတော့ complete each sentence below with a suitable word for exercise A. Exercise A ကလေ့ကျင့်ခန်း A ကတင့်တော်တဲ့စကားလုံးတစ်လုံးနဲ့အောက်ပါဝါကျတစ်ကြောင်းချင်းစီကိုဖြည့်ဆွတ်ပါတဲ့ Okay, the first sentence. Everybody understands this article as its writing is blank and direct. လူတိုင်းကသူ့ရဲ့စောင်းမကိုနားလည်ဘာလို့လဲဆိုတော့သူ့ရဲ့အရေးအသားကဘာဖြစ်ပြီးတော့ direct ဖြစ်လို့လဲ Okay. အဖြေကိုအလွယ်တကူသိမယ်နော် plain အဲ့တော့ထင်ရှားရှင်းလင်းပေါ်လွင်ဒီလိုမျိုးဖြစ်တဲ့ဥစ္စာဒါ plain လို့ပြောမယ် plain and direct ဖြစ်တဲ့ကြောင့်မလို့နားလေ 2. Her eyes were filled with tears to see a very blank moment of our family union. သူမိသားစုပေါင်းစုံနဲ့အလွန် blank ဖြစ်တဲ့ဥစ္စာကိုမြင်ရလို့သူ့မျက်လုံးတွေကမျက်ရည်နဲ့ပြည်လာတယ်ဒါဆိုရင်အလွန်မမိနိုင်စရာကောင်းတဲ့အချိန်ဖြစ်မှာပေါ့ဟုတ်တယ်နော်ဒါအတွက်စကားလုံးကဘာလဲ memorable. Number 3. I can't blank that Susui came to visit us last year. ပြီးခဲ့တဲ့နှစ်တုန်းကဒိုးစီကိုဆွဆွေလာတဲ့ဥစ္စာကိုငါဘာမှဖြစ်တာလဲမှတ်မိတာဖြစ်မှာပေါ့နော်အဲ့ဒါဆိုရင် the answer for number 3 is remember. Number 4. Our library keeps a blank of over 10,000 books on various subjects. ကျွန်တော်တို့ရဲ့စာကြည့်တဲ့ကအကြောင်းအရာပေါင်းစုံကစာအုပ် 1000 လောက်ကိုတော့ဘာဖြစ်ထားလဲဆိုရင်အကုန်လုံးစုစည်းထားတဲ့သဘောမျိုးရှိမယ်အဲ့လိုမျိုးစုစည်းထားတဲ့ဥစ္စာမျိုးကိုကြတော့ဒါ database လို့ပြောရမှာပေါ့ So the answer for number 4 is database. Number 5. My little sister is very intelligent. She can blank nursery rhymes in a short time. အဲ့တော့ငါ့ညီမလေးကတိတ်ကိုဉာဏ်ကောင်းတယ်သူက nursery rhyme တွေကိုပေါ့အဲ့တော့ဒီကလေးကဗျာလေးတွေကိုအချိန်တိုအတွင်းမှာသူဘာဖြစ်နိုင်လဲမှတ်မိနိုင်တယ်အလွတ်မှတ်မိနိုင်တယ်ဒါမျိုးကိုဘယ်လိုပြောလဲဆိုတော့ memorize လို့ပြောပါတယ် Okay, the last one. He felt blank when his friend did not understand what he was explaining. သူရှင်းပြနေတဲ့ဥစ္စာကိုသူ့တငယ်ချင်းနားမလည်ဘူးဆိုတော့သူကဘာဖြစ်သွားလဲစိတ်နှောက်ယှက်ဖြစ်တာပေါ့စိတ်မရှိဖြစ်တာပေါ့နော်ဒါမျိုးကို frustrated လို့ပြောပါတယ် Okay. Let's check the answers. 1. Play. 2. Memorable. 3. Remember. 4. Database. 5. Memorize. And 6. Frustrated. အဲ့ဒီမှာတစ်ခုတော့သတိထားရမယ်အဲ့ဒါဘာလဲဆိုတော့သူက exercise A ကတင့်တော်တဲ့စလုံးလေးတွေကိုပြန်သုံးပါဆိုပေမဲ့ ဟောဒီ number 3 remember ဆိုတဲ့ဥစ္စာလေးက exercise A မှာမပါဘူးကိုယ့်ကိုထည့်ရနော်အဲ့တော့ဒီ exercise A မှာပါတဲ့စလုံးလေးတွေကိုပြန်ကြည့်မယ်ဆိုရင် memorable memorize play database frustrated emotional ဒါလေးပြောထားတယ်ဒါနဲ့အခုဒီမှာပြန်သုံးတဲ့ခါကျတော့ emotional မသုံးဘဲနဲ့ remember ဆိုတဲ့ဥစ္စာလေးသုံးပြရနော်အဲ့တော့နည်းနည်းလေးကွာနေတဲ့ဥစ္စာလေးကိုသတိထားပေးပါ Exercise C. Give a full sentence answer to each question below. အောက်ပါမေးခွန်းတစ်ခုချင်းစီကိုဝါကျအပြည့်အဖြေပြီးပြပါတဲ့ Number 1. According to books on psychology, how many kinds of memory are there? What are they? စိတ်ပညာဆိုင်ရာစာအုပ်တွေအရ memory ဘယ်နှမျိုးရှိသလဲဘာတွေလဲ
ဒါဆိုရင်စိတ်ပညာဆိုင်ရာစာအုပ်တွေရဆို memory ဘယ်နှမျိုးရှိသလဲ3မျိုးရှိတာပေါ့အဲ့တော့ပြန်ကြည့်လိုက်ပါစာကြောင်းရင်9နဲ့6နဲ့မှာเนาะ line number 5 and 6မှာအဖြေလေးတွေတွေ့မယ် three kinds of memory ရှိတယ်ဆိုတဲ့အကြောင်းသူတို့တွေက episodic memory semantic memory and procedural memory ဖြစ်တဲ့အကြောင်းတွေ့လိမ့်မယ်ဒါ number 1မှာဖြေလိုက် number 2 what does semantic memory refer to semantic memory ဆိုတာကဘာကိုရည်ညွှန်းတာလဲဒါဆို semantic memory ကိုပြန်ကြည့်လိုက်အဲ့တော့ဒီပထမဆုံးစာကြောင်းလေးမှာ semantic memory အကြောင်းရဲ့ပထမဆုံးစာကြောင်းလေးမှာတွေ့လိမ့်မယ်အဲ့တော့သူကဘာကိုရည်ညွှန်းတယ်လဲဆိုရင်ကျွန်တော်တို့ဝင်းကျင်ကကမ္ဘာလောကအကြောင်းဘဝတုဒ္ဒတွေအားလုံးကိုရည်ညွှန်းမှသိနိုင်ပါတယ်အဲ့ဒါလေးဖြည့်ပြီး number 3 what do you do if you want to store the information in the long term memory အချက်လက်တွေကိုကိုယ့်ရဲ့ရည်ရှိမှတ်ဉာဏ်ထဲမှာတူလောင်ထားခြင်းဘာလို့ရမလဲရည်ရှိမှတ်ဉာဏ်ထဲမှာတူလောင်ထားခြင်းဘာလို့ရမလဲသူနီးလန်းလေးပြီးထားခဲ့တာရှိတယ် line number 25 26 27အဲ့ဒီ၃ကြောင်းကြည့်လိုက်long term memory ထဲမှာမှတ်ချင်တယ်ဆိုရင်ဘာလို့ရမလဲဆိုတော့မက်ဆူလေးတွေကို view တစ်ဆိုင်လေ့လာရမယ် go over our notes ပြီးတော့အချက်တွေချိတ်ဆက်ရမယ် link at the points ပြီးတော့သူတို့အလုပ်ချက်ကမယ် memorize them ဒါလေးတွေကိုကိုကနေပြီးတော့ဖြည့်ပေးပါဒါ number 3အတွက် number 4 according to the text what is memory compared to ဒီစာသားအရာပေါ့နော်မှတ်ဉာဏ်ကိုဘာနဲ့နှိုင်းယှဉ်ထားသလဲခုနကတင်တော့ကလည်းပြောထားပါတယ်ဒါကိုဘာနဲ့နှိုင်းယှဉ်တယ်ဆိုတော့ line number 30ကိုတင်ကြည့်လိုက်လေ30ကိုကြည့်လိုက် memory နဲ့ဘာနဲ့ကိုနှိုင်းယှဉ်ထားသလဲ the database of a computer ကွန်ပျူတာတစ်လုံးရဲ့ database နဲ့နှိုင်းယှဉ်ထားတာပေါ့အဲ့ဒါလေးဖြည့်ပြီးလိုက် number 5 what shall happen to a computer without a database database မရှိဘူးဆိုရင်ကွန်ပျူတာတစ်လုံးကဘာဖြစ်သွားမလဲဒါကို line number 31မှာတွေ့လိမ့်မယ် without a database the computer is useless အသုံးမဝင်ဖြစ်သွားမှာပေါ့ဒါလေးပြောလို့ရဟုတ်ပြီနော်အဲ့တော့ line number 31အဖြေလေးကိုယူပါ number 6 how would you react when you remember something pleasant နှစ်လို့ပဲကောင်းတဲ့တစ်ခုခုကိုမှတ်မိတဲ့အခါမှာကိုကဘယ်လိုမျိုးလေးတုံ့ပြန်မလဲ react လုပ်မလဲအဲ့တော့ကြည့်လိုက်ပါစာကြောင်းရဲ့38မှာပေါ့ line number 38မှာ we smile when we remember something pleasant ဒါလေးတွေ့မှာပေါ့အဲ့တော့ဘယ်လိုတုံ့ပြန်လဲဘယ်လိုအမူအရာလေးလုပ်တယ်လဲဆို smile လုပ်တယ်လीပြုံးတာပေါ့7ကြောင့်ပါလဲဆိုတော့ read the extracts A and B of the two different poems and say what type of memory the poets retrieved their information from extract ဆိုတာကိုကောက်နှုတ်ချက်ကလေးတွေပေါ့နော် A နဲ့ B နဲ့နှစ်ခုပြီးထားရှိတယ်ဒါကြပြလေးတွေပါ of the two different poems အဲ့တော့မတူတဲ့ကြပြနှစ်ပုဒ်အဲ့တော့ပထမတစ်ခုက Daffodil ကြပြလေးပါအဲ့ဒီကြပြလေးရဲ့ extract လေးကိုဖတ်နောက်တစ်ချက်ပြီးတော့နောက်တစ်ခုကြတော့ကြာနောက်ထပ်ကြပြလေးတစ်ခုရှိမယ် B မှာကြပြလေးတစ်ပုဒ်ပြီးထားရှိလိမ့်မယ်အဲ့ဒီကြပြလေးတစ်ခုကိုဖတ်ပြီးတော့အဲ့ဒီကြပြလေးကိုရေးတဲ့အခါမှာကြပြဆရာကဘယ် information เนาะဒီ information တွေကိုဘယ်ကနေပြီးတော့ယူထားတာလဲဘယ်မှတ်ဉာဏ်ကနေယူထားတာလဲ၃မျိုးရှိနိုင်တယ် episodic semantic procedural ဘယ်ထဲကနေယူထားတာလဲပထမဆုံးကြပြတာ Daffodils ကြပြပါ Daffodils ဆိုတာ Horty Panley ဒီကိုပြောတာပါရေးတဲ့သူရဲ့နာမည်က William Wordsworth ဒီပုဂ္ဂိုလ်ပါเนาะသူပြောထားတဲ့ဥစ္စာလေးတွေရှင်းကြည့်မယ် I wandered lonely as a cloud that floats on high all veils and haze when all at once I saw a crowd a host of golden daffodils beside the lake beneath the trees fluttering and dancing in the breeze အဲ့တော့ဒီကြပြလေးကြည့်လိုက်ဒီကြပြလေးမှာနော်သူကတွားရင်လာရင်လည်းသူတွေ့တဲ့ဥစ္စာလေးအဲ့တော့ဒီတောင်ကြားတွေတောင်ကုန်းတွေအဲ့လိုမျိုးသွားတဲ့တော့တခါတည်းအဲ့မှာဒီ Daffodils family တွေအများကြီးတွေ့မယ်ဗမာရှိတယ်ဆိုတော့ Campina မှာရှိမယ်တစ်ပင်ရဲ့အောက်မှာရှိမယ်နော်လီဘီလေးမှာတော့တစ်ဖက်လှုပ်ခါပြီးတော့ဖြစ်နေတယ်ဆိုတဲ့အကြောင်းလေးကိုကြပြပြန်ရေးထားတယ်ဒါဆိုရင်အဲ့ဒီဥစ္စာကသူဘယ်ကနေပြီးတော့ရလာတဲ့ information ဖြစ်မလဲဒါ number 7အတွက်သိကြပါတယ်ဒါကသူအတိတ်ကဥစ္စာလေးကိုပြန်မှတ်မိတဲ့ဥစ္စာလေးမလားနော်ဒီအတွက်ကြောင့်မလို့သူယူထားတဲ့ memory ကကျင်းပြပါ episodic memory ကယူထားတာဖြစ်ရဒါတစ်ချက်နောက်တစ်ခုက B ကိုကြည့်အောင် B ကတော့ဒါ Thomas More ရေးတဲ့နော် Oft in the Stilly Night ဆိုတဲ့ကြပြလေးကကောက်နှုတ်ချက်လေးတစ်ခုအဲ့တော့ဘာပြောထားလဲဆိုတော့ Oft in the Stilly Night a slumber's chain has bound me
Fond memory brings the light of other days around me, the smiles, the tears of boyhood's years, the words of love unspoken, the eyes that shone. The eyes that shone, now dimmed and gone, the tearful heats now broken, the tearful hearts, H-E-R-T-S, the tearful hearts now broken, that's in the stilly night. Our slumber's chain has bound me, such memory brings the light of other days around me. ဒါတွေ့ရကြပြလေးကောင်းလို့ချက်လေးပေါ့နော်အဲ့တော့ဒီမှာပြထားတဲ့ ERE ဆိုတာကဒါ before လို့အဓိပ္ပာယ်ရပါတယ် slumber ဆိုတာဒါအိပ်စက်ခြင်းကိုပြောတာပါအဲ့တော့ our slumber's chain has bound me ဆိုတာအိပ်မပျော်သွားခင်မှာလို့သူပြောချင်တာအဲ့တော့သူကဘာဖြစ်လဲဆိုတော့ဒီအမတ်ရစရာတွေပြန်ပေါ်လာတယ်အပြုံးလေးတွေမြေကြီးလေးတွေနော်လူငယ်ဘဝနှစ်ကလေးတွေဒါလေးတွေကိုပြန်ပြီးတော့သူကြားတယ်ဟောနောက်ပြောလိုက်တဲ့ချစ်မြတ်တာစကားမျိုးလေးတွေနောက်လင်းလက်ဝါးတဲ့မျိုးလုံးလေးတွေနောက်အခုမိမ့်ပြီးတော့သွားတဲ့ဥစ္စာလေးတွေပေါ့ဟောနောက်တစ်ခုကအခုတော့အသေးကွဲသွားတဲ့အရင်တော့ကဝမ်းမြောက်စရာကောင်းတဲ့နှလုံးသားလေးတွေစသဖြင့်အဲ့ဒီဥစ္စာတွေအကုန်လုံးသူမအိပ်သွားခင်မှာပြန်ပြီးတော့မှတ်မိနေတယ်ဆိုတဲ့အကြောင်းလေးကိုပြောထားတယ်ဆိုရင်ဒီမှာပြောခဲ့တဲ့ဖြစ်ရတဲ့အကုန်လုံးကဘာနဲ့ဆိုင်တဲ့ဥစ္စာတွေပဲလေဘယ် memory နဲ့ဆိုင်တဲ့ကိစ္စတွေလဲ episodic or semantic or procedural ပဲဟာလေကျင်းနေပေါ့ဒါ episodic memory ပဲဖြစ်ရမှာပေါ့ Number 8 you are strumming the guitar and singing a song guitar တီးပြီးတော့တခြင်းကိုဆိုနေတယ်ဒါဆို what type of memory are you drawing information from ဘယ်မှတ်ဉာဏ်ကနေပြီးတော့အဲ့အချက်လက်တွေကိုယူနေရလဲဒီလိုမျိုး guitar တီးတာတို့နော်နောက်တစ်ခါစပိန်စီယာတို့ကားမောင်းတို့ဒါမျိုးတွေကျတော့ဘာလဲဆိုတော့ procedural memory so number 8 တွင် procedural memory လို့ဖြေပြရ number 9 Bill and Bob are flying kites sorry Bob Bill and Bob are flying kites သူတို့ကဆွန်လွှတ်နေ Bill နဲ့ Bob နဲ့နှစ်ယောက်ဆွန်လွှတ်နေတယ် what type of memory are they dependent on သူတို့ကဘယ်မှတ်ဉာဏ်ပေါ်မှာမိခိုးနေရလဲဆွန်လွှတ်တယ်ဆိုတဲ့ကိစ္စမျိုးဘယ်ချင်းလွတ်တက်တယ်မလားဒါတွေကသူတို့ဘယ်မှတ်ဉာဏ်နဲ့သူတို့လဲဆို procedural memory နဲ့ပြောလောက်ထားတာဟုတ် number 10 you are taking an examination what type of memory are you dependent on အတင်းကစောင့်မွေးဖြစ်နေတယ်ဒါဆိုရင်ဘယ်မှတ်ဉာဏ်မျိုးပေါ်မှာကိုကမိခိုးနေရလဲအားထားနေရလဲဒါဆိုတော့ဒါနဲ့ဆိုင်တဲ့ကိစ္စဆိုတော့ semantic memory ပေါ့ဝေါ်ဟာရဆိုင်ရာမှတ်ဉာဏ်တွေပဲဖြစ်ရအဲ့တော့အဖြေလေးကိုပြန်ပြောကြည့်အောင်ဒီမှာမြင်တာထားတဲ့ဥစ္စာတွေကအဖြေပါမြင်မတာထားတဲ့ဥစ္စာမိကုန်းလေးကိုပြန်ကောက်ထားတာ number 1 according to books on psychology there are 3 kinds of memory they are episodic memory semantic memory and procedural memory 2 Semantic memory refers to all our knowledge of the world around us. Number 3. If we want to store the information in the long-term memory, we go over our notes, link up the points, and memorize them. 4. According to the text, memory is compared to a database of a computer. 5. Without a database, a computer will be useless. Number 6. We would smile when we remember something pleasant. Number 7. The poets retrieved their information of the extracts A and B from episodic memory. Number 8. I'm drawing information from procedural memory. Number 9. Bill and Bob are dependent on procedural memory. The last one. I'm dependent on semantic memory. ဒါဆိုရင်ရနော်အဲ့တော့ခုဆိုရင်ဒီ memory တွေဘယ်နှမျိုးရှိတယ်လဲ non technical meanings တွေလည်းသိပြီ technical meanings တွေလည်းသိပြီအဲ့တော့ memory ကိုကိုကဘယ်အခါမှာသုံးချတယ်လဲ short term memory ဆိုတာဘာလဲ long term memory ဆိုတာဘာလဲ short term memory ကနေ long term memory ကိုပြောင်းရင်ဘာလို့ရမလဲအဲ့ဒီဥစ္စာတွေအကုန်လုံးကိုအသိပြီးတော့ကိုဘဝမှာလက်တွေ့အသုံးချနိုင်မယ်လို့လည်းထင်ပါတယ်ပြီးတဲ့အခါကျရင်ဒီ exercise တွေကိုလည်းနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်